အားလုံးမင်္ဂလာပါ Kelly Pawno YouTube Channel ကနေတင်တော့ကိုနှွေးထွေးစွာကြိုဆိုပါတယ်ဒီနေ့ကျွန်တော် YouTube Channel ကြာမေးကန္တကနေလူတယောက်ကြာမမယ်ပျော်ရှင်မယ်အသက်တရာတော်ရှည်နိုင်ဖို့ဆယ်ဝန်ရှိပါလို့ပါတယ်တတ်သမဆယ်ဝန်ကတော့ဒေါက်တာအနာယူချင်းဖြစ်ပါတယ်ကျွန်တော် YouTube Channel ကို Subscribe မလုပ်သေးတဲ့လူတွေ Subscribe လုပ်ပေးဖို့ Like လုပ်ပေးဖို့တောင်းဆိုပါတယ်ကျေးဇူးတင်ပါတယ်ယနေ့ခေတ်အားအလွန်လှုပ်များတဲ့ခေတ်ဖြစ်တဲ့ကျွန်တော်တို့ရဲ့အသက်တာမှာအများသောလူတွေဟာအလုတ်ကိုဆက်တိုက်လုပ်ပြီးညနေတနေကုန်တဲ့အခါမှာမောပန်းလုတ်အိရာထဲမှာပြစ်လဲကြတယ်။ဖယောင်းတိုင်ကိုအစွန်းနှစ်ဖက်စလုံးမီးရှို့တယ်ဆိုတဲ့စကားကိုကျွန်တော်တို့ကြားဘူးပါတယ်။လူတယောက်ဟာအမြဲတမ်းအချိန်အပြည့်နဲ့တွားနေတာကိုဖော်ပြတာဖြစ်ပါတယ်။စွမ်းအစ်တိုခန်းထဲမှာခွန်အားတွေ၅ပြီးကြိုတုံးတယ်ကိုယ်ခန္ဓာနဲ့စိတ်ရဲ့လိုအပ်တဲ့အနာယူခြင်းနဲ့အတိပြုပြင်ခြင်းကိုဓမြတိုက်လိုက်တာဖြစ်တယ်။ဒီလိုမျိုးပြာရာခတ်တဲ့အသက်ရှင်ခြင်းဟာအကောင်းဆုံးမဟုတ်ဘူး။ကျွန်တော်တို့ဟာတည်ထွင်ခြင်းထုတ်လုပ်ခြင်းလုပ်ငန်းများကိုလုပ်ရင်တောင်မှတက်တောင့်တက်တာနေထိုင်ခြင်းဟာကျွန်တော်တို့ရဲ့ကြားမှခြင်းအတွက်အကောင်းဆုံးဖြစ်ပါတယ်။အနာယူခြင်းအကြောင်းပြောတဲ့အခါမှာပထမအနေနဲ့ညနေပိုင်းအိပ်ရာထဲမှာအိပ်စက်အနာယူခြင်းဖြစ်ပါတယ်။အဲ့ချိန်ထချိန်ပုံမှန်ဖြစ်အောင်တတ်မှတ်ဖို့လိုအပ်ပါတယ်ညနေ၈နာရီခွဲကနေ၉နာရီမှာအိပ်ရာဝင်ပြီးတော့မနေ့၅နာရီ၆နာရီမှာထတာဟာအကောင်းဆုံးဖြစ်ပါတယ်ဒီပုံစံဟာအကောင်းဆုံးသောညအနာယူခြင်းကိုပေးပြီးကျွန်တော်တို့အလုံးနဲ့ဆိုင်တဲ့ဝင်ထဝင်ပုတ်များနောက်တရက်မဆက်ခင်ကျွန်တော်တို့ကိုပေါ့ပါစေပါတယ်အခြားသောအနာယူခြင်းကတော့အတန်မထွက်ပဲစာဖတ်ခြင်းတချို့လေခြင်းခမ်းများလှုပ်ခြင်းမနေ့စာစပွဲမှာမိသားစုမနေ့စာအတူတကွာစားခြင်းနေ့ရက်တက်တစ်ခုအတွေ့ချုံမြင်စွာစတင်ခြင်းဖြစ်ပါတယ်ဒါဟာအကောင်းဆုံးပုံစံတစ်ခုဖြစ်တယ်ဒါပေမဲ့ဒီပုံစံအတိုင်းနေ့တန်းအမြဲတမ်းနေထိုင်ဖို့တော့မဟုတ်ပါဘူးအကယ်၍လူတယောက်အနေနဲ့ဖြစ်နိုင်မယ်ဆိုရင်ကိုစတင်တဲ့အသက်တာပုံစံ lifestyle တစ်ခုကိုလိုက်လျှောက်ရန်လွယ်ကူစေတယ်အတ္တတာကိုပို့ပြီးတော့ပျော်ရှင်မှုကိုခံစားရမှာဖြစ်ပါတယ်စောစောအိယာဝင်တာအစပိုင်းမှာခက်ခဲနိုင်ပေမဲ့မနေ့6နာရီအချိန်လောက်အိယာမှာထတဲ့ခါမှာညနေ7နာရီခွဲ9နာရီမှာအိယာဝင်တာဟာကျင့်သားရသွားမှာဖြစ်ပါတယ်အိဆက်ချင်းအပြင်အခြားနာယူနိုင်တဲ့အရာတော့လပပြီးစိတ်ငြိမ်တဲ့တဘာဝမှာနားနေခြင်းဖြစ်တယ်ဖြစ်နိုင်မယ်ဆိုရင်ရှုပ်ထွေးသောမြို့ကြီးများကိုထားခဲ့ပြီးစိတ်ငြိမ်သောတွားများတောရွာမှာအနာယူခြင်းဖြစ်ပါတယ်မြစ်ဘေးမှာအနာယူခြင်းရေကန်ဘေးမှာအနာယူခြင်းတစ်တောအုပ်ထဲမှာတွားပြီးအနာယူခြင်းသို့မဟုတ်တောင်ပေါ်မှာအနာယူပါအခြားအနာယူခြင်းနည်းကတော့စာအုပ်ကောင်းကိုဖတ်ပါစာဖတ်ခြင်းဟာကောင်းသောအကြံဉာဏ်ကိုရရှိစေပြီးတင့်ကိုလမ်းပြမှာဖြစ်တယ်မိတ်ဆွေတဦးနဲ့စကားပြောခြင်းအေးဆေးစွာလမ်းလျှောက်ခြင်းမိသားစုနဲ့အချိန်ယူခြင်းကိုလည်းရယူပါဒါလည်းအနာယူခြင်းဖြစ်ပါတယ်ယုံပြည့်ရဲ့များအပြင်ထွက်ရန်ကြိုတင်စီစဉ်ပါအချိန်ကိုပညာရှိစွာအသုံးချပါအိမ်ပြန်လာတဲ့အခါမှာအတော်တုံးကထက်ပုံမူလမ်းဆန်းပြီးမတော်ခင်ကတင့်ကိုပြန်လဲခွန်အားပြည့်ဝစေကြောင်းတေချာပါစေစိုးရိမ်ချင်ဟာလူတယောက်ကိုစွဲချပြီးကြားမာရေးအတွက်မကောင်းဘူးဒါဟာအိမ်မပျော်ခြင်းကိုဖြစ်စေတယ်ကိုခန္ဓာတောင့်တင်ခြင်းဖြစ်စေတယ်ယုံကြည်စိတ်ပျောက်စေတယ်စိတ်ကြယောဂါဖြစ်စေပြီးနေကွေးလေးကန်ခြင်းကိုဖြစ်ပေါ်စေတယ်အခြားကြီးသောရန်သူတခုကတော့လက်ပြမလုံခြင်းမဟုတ်ရင်ကိုကိုကိုအပြစ်ရှိတယ်လို့အမြဲထင်ခြင်းဖြစ်တယ်လက်ပြမလုံခြင်းဟာခန္ဓာနဲ့စိတ်ကိုနာကျင်စေတယ်လက်ပြမလုံတဲ့ဩတပစိတ်ဟာအိယာထဲမှာလူတယောက်ကိုအိမ်မပျော်တဲ့လူဖြစ်ပေါ်စေတယ်။ပုံမှန်အနာယူတတ်သောအကျင့်ဒလေဟာအရေးတွေးရှိတဲ့အတ္တတာကိုပေးတယ်။လူတက်တန်းကိုလည်းပို့ပြီးတော့အသက်ရှည်စေတယ်။အနာယူခြင်းဟာကာယနဲ့ညာနာထိရောက်မှုကိုလည်းတိုးတက်စေတယ်။အနာယူသောအချိန်၌သင်္ခန္ဓာအားအသက်အာသက်လောင်ပေးတယ်။စွန့်ပစ်ပစ္စည်းများကိုထုတ်ပယ်ပြီးသင်္ကိုခန္ဓာစနစ်ကိုပြန်ပြီးအားဖြစ်စေတယ်။တင့်ကိုအတိတ်တော်လှုပ်ရှားမှုအတွက်ပြင်ဆင်ပေးပြီးလာမဲ့မနဲ့ပြအတွက်အစဉ်တင့်ဖြစ်စေတယ်အမြဲတည်းရဖို့ကတော့
ဆောဆောအိတ်ထပြုတ်ကျင့်ကကြာမထက်မြဲလူတစ်ဖြစ်ဆိုတဲ့စကားဖြစ်ပါတယ်အဆုံးတိုင်းအောင်နားထောင်တော်သူများကိုယ်ဤကြာမချင်းစိတ်ချမ်းသာခြင်းနဲ့အသက်ရှင်ခြင်းကောင်းခြင်းများရရှိဖို့ဆုမွန်ကောင်းတောင်းပေးပါတယ်